အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာဆိုနာအသင်းကသူတို့ရဲ့အဓိကတိုက်စစ်မှု Antoine Griezmann ကိုရောင်းထုတ်ဖို့ပြင်ဆင်လိုက်တယ်မာကာတို့ ASO ရဲ့အဆိုအရဘာဆိုနာက Antoine Griezmann ကို Atletico ကွင်းလယ်ကစားမှာစာအုပ်နဲ့ထည့်လဲမယ်အပြောင်းရွှေ့ပါအနေငယ်ငွေသားလိုချင်နေဆိုတဲ့သတင်းတွေထွက်နေသလို Britain Club အသင်းတွေကိုလည်းသူတို့ဘက်ကကန်လန်ခဲ့ပြီးတော့ Griezmann ကိုခေါ်ချင်ကခေါ်နိုင်တယ်လို့ဆိုထားတယ်လက်ရှိမှာ Manchester City Chelsea အသင်းတွေကို Griezmann ကိုခေါ်ယူနိုင်ကြောင်းကန်လန်ခဲ့ပေမဲ့ Premier League Club အသင်းကပယ်ချလိုက်တယ်ဆိုပြီးတော့ Daily Star မှာဖော်ပြထားပါတယ်ဘာဆိုနာအသင်းကတော့နွေရာသီမှာလောက်ခလာစာမြန်မာတဲ့ Antoine Griezmann ကိုရောင်းချဖို့ယတိပြတ်ဆုံးဖြတ်ထားတယ်လို့ဆိုထားပါတယ် Man City အနေနဲ့ Griezmann ကိုခေါ်ယူခွင့်ရမယ့်အခွင့်အရေးကိုညှင်းဆန်လိုက်တဲ့အချိန်ဘာဆိုနာရဲ့လူငယ်ကစားမ Eli Moriba ကိုခေါ်ချင်တဲ့ဘာဆိုနာသင်းက Eli Moriba ကိုစာချုပ်သစ်ချုပ်ဆိုဖို့လုပ်နေတဲ့အချိန်မထင်မပဲနဲ့ကစားမကိုစာချုပ်သစ်ချုပ်ဆိုမဲ့အခြေအနေကခက်ခဲဖြစ်လျက်ရှိတယ်ချို့ report တွေမှာဆိုရင် Eli Moriba ဟာဘာဆိုနာရဲ့စာချုပ်သစ်ကိုညှင်းဆန်ပယ်ချခဲ့တယ်လို့ဆိုထားလို့ဘာဆိုနာကိုယ်တိုင်က Eli Moriba ရဲ့စာချုပ်အဆင်မပြေမှုက Real Madrid ကနောက်ွယ်ကပါဝင်ပတ်သက်တယ်ဆိုပြီးတော့ဆွဆွဲမှုတွေပြုလုပ်ထားတယ်ဒါကိုခွင့်ကောင်းယူပြီးတော့Manchester City ကအသက်18နှစ်ကျော်ပဲရှိတဲ့စပိန်ကွင်းလယ်ကစားမ Eli Moriba ကိုခေါ်နေတဲ့ဖတ်ဂွာဒီယိုလာကိုယ်တိုင်ကဒီကစားမလေးရဲ့အနေအထားကိုကြိုက်ပြီးတော့အနာဂတ်မှာယာယာထူရေးလူကစားမမျိုးဖြစ်နိုင်တဲ့အရေးချင်းမျိုးကြောင့်ဘာဆိုနာအသင်းရှိကနေခေါ်ယူဖို့ကြိုးပမ်းနေလို့သူကလည်းစာချုပ်တန်းနောက်ဆုံးနှစ်ကိုရောက်ရှိနေရလဲဖြစ်ပါတယ်လီဗာပူးအသင်းနေနဲ့လက်ရှိမှာသူတို့စိတ်ဝင်စားခဲ့တဲ့မာလန်ဘော် PSV ရဲ့တောင်ပန်ကစားမက Borussia Dortmund ကိုပြောင်းဖို့နီးစပ်သွားပြီဖြစ်ပါတယ် Dortmund အနေနဲ့ Jadon Sancho ကိုဆုံးရှုံးခဲ့ပြီးနောက်မာလန်ကိုခေါ်ယူမှုချိုးပမ်းမှုကစားမနဲ့သူတို့ကြားမှာပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရသွားပြီး25နှစ်အရွယ်ရှိတဲ့နယ်သာလန်တောင်ပန်ကစားမကိုဖြင့် Borussia Dortmund ကယူရို25သန်းနဲ့ဆက်ပြီးဆွေးနွေးနေသလိုဒီကစားမကလက်ရှိမှာတော့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုတွေရရှိထားပြီးဖြစ်လို့ Borussia Dortmund ကိုပြောင်းရွှေ့ဖို့အနည်းဆက်ဆုံးအခြေအနေကိုရောက်ရှိသွားတာပါ Real Madrid အသင်းကတော့လာမယ့်ရာသီမှာသူတို့အသင်းရဲ့လောက်ခလာစာတွေအများကြီးရှော့ချသွားဖို့ရှိတယ်အဓိက Real Madrid ကလက်ရှိကိုဗစ်ကာလတစ်လျှောက်လုံးမှာပြီးခဲ့တဲ့ရာသီအတွင်းမှာငွေကြေးအများစွာရှုံးနေတဲ့အသင်းတွေထဲမှာပါပေမဲ့လေသူတို့ရဲ့ဘဏ္ဍာရေးရှင်းလင်းတတ်မှာဒါတသန်းနီးပါးအထိအပေါင်ပြခဲ့တယ် Real Madrid ကလာမယ့်ရာသီကုန်မှာသူတို့ဘက်ကအဓိကကစားမတွေဖြစ်ကြတဲ့ Gareth Bale အပါအဝင် Rafael Varane နဲ့ Eden Hazard တို့ကစားမတွေထွက်ခွာသွားရင်သူတို့အသင်းပေးချရတဲ့လောက်ခလာစာဟာပေါင်တန်း150လောက်ထိရော့ကျသွားနိုင်တယ်ဒီချက်ကြောင့်လဲ Real Madrid အသင်းကလောက်ခလာစာများတဲ့ကစားမတွေကိုရှော့ချနိုင်ဖို့ကြိုးပမ်းလျက်ရှိနေပြီးတော့အနာဂတ်မှာနောက်ထပ်ထိပ်တန်းအဆင့်ရှိတဲ့ကစားမတွေကိုခေါ်ယူဖို့လုပ်နေတယ် Real Madrid အနေနဲ့လက်ရှိမှာသူတို့ရဲ့ကစားမတွေကိုလောက်ခလာစာကပြီးခဲ့တဲ့ရာသီကဆိုရင်403တန်းထိပေးထားရသလိုဒီနေ့ရာသီမှာတော့255တန်းရှိပြီးတော့နောက်ရာသီမှာပေါင်တန်း150ထိဖြစ်သွားဖို့ရှိတာပါလက်ရှိမှာတော့ Chelsea အသင်းရဲ့နီးပြ Thomas Tuchel က Sevilla ရဲ့နောက်ခံလူခွန်တေးကိုအသေးအံကြိုးပမ်းလာတယ် Rafael Varane ကိုသူတို့စိတ်ဝင်စားတယ် PSG ရဲ့နောက်ခံလူ Kimpembe နဲ့ Marquinhos တို့ကိုစိတ်ဝင်စားပေမဲ့ဒီကစားမတွေကိုခေါ်ယူဖို့ထက် Sevilla နောက်ခံလူကပုံမှုအခွင့်အရေးကောင်းတာကြောင့်ခေါ်ဖို့လုပ်နေတယ်22နှစ်ပဲရှိတဲ့ခွန်တေးက Sevilla နဲ့2024ထိရှိတယ်ဒါပေမဲ့သူ့ရဲ့ရော်ကြီးစာချုပ်ကယူရိုတန်း80ရှိတယ် Sevilla ကိုယ်တိုင်ကတော့သူတို့ရဲ့ကစားမကိုဒါယူရိုတန်း40နဲ့50ကြားရရင်ရောင်းထုတ်ပွဲရှိတယ်လို့ဆိုထားလို့ Real Madrid ကခေါ်ဖို့လုပ်နေတဲ့ချိန် Tottenham ကလည်းစိတ်ဝင်စားတယ်ဒါပေမဲ့လည်း Thomas Tuchel ကဒီကစားမကိုအရခေါ်ယူပေးဖို့အသင်းတောင်ရှိသူတွေကိုတောင်းဆိုထားပြီးလို့ Chelsea အနေနဲ့ခွန်တေးကိုရနိုင်မဲ့အခွင့်အရေးရှိတယ်ချိန်ထဲမှာပဲ Chelsea ဘက်က Borussia Dortmund ရဲ့တိုက်စစ်မှု Haaland ကိုခေါ်ဖို့ကြိုးပမ်းနေတဲ့အချိန် Dortmund ရဲ့အားကစားဒါရိုက်တာကိုယ်တိုင်က Haaland ပေါ်ခုချိန်ထိဘယ်ကလန်မှုမှတရားဝင်မရှိသေးကြောင်းသတင်းတွေကတော့ဖော်ပြထားတဲ့ဟာလန်ကို Chelsea အပါအဝင်ထိပ်တန်းကလပ်တွေကလန်ထားတယ်လို့ဆိုထားပေမဲ့အသက်20ရွယ်ရှိတဲ့ဒီတိုက်စစ်မှုအတွက်သူတို့အသင်းကိုတရားဝင်ကလန်မှုမရှိထားကြောင်းနဲ့လက်ရှိဟာလန်ရဲ့အခြေအနေကအရင်တိုင်းပဲဆက်ရှိလို့လာမယ့်ရာသီမှာအသင်းမှာဆက်ထားဖို့ကသူပြင်ဆင်နေတယ်လို့ဆိုထားပါတယ်ဒါ PSG အသင်းကိုပြီးခဲ့တဲ့ရာသီကငှားသွားကစားတဲ့နောက်ခံလူ Florenzi ကတော့ Roma အသင်းကိုပြန်တော့မှာပါ Roma အသင်းရဲ့နီးပြတဲ့ဂျိုစီမော်ညိုကသူ့ကိုကြိုက်နေတဲ့လို့အသင်းကိုပြန်လဲခေါ်ယူထားတာကြောင့် Paris Saint-Germain အသင်းကနေပဲ Roma ကိုပြန်ပြီးဖြစ်ပါတယ်။ဘာဆိုနာအသင်းကလည်းသူတို့ရဲ့ကွင်းလယ်ကစားမဖျားနစ်ကို Premier League ကလပ်တွေကိုကန်လန်လိုက်တယ်။သူပြင် Premier League က Chelsea အသင်းအပါအဝင် Everton အပါအဝင်ကလပ်တွေကိုကန်လန်ထားသလို City အသင်းတွေကလည်းသူ့ကိုခေါ်ချင်တဲ့ City ထဲမှာ Juventus ကသူ့ရဲ့အသင်းဟောင်းဖြစ်သလို Roma ကလည်းစိတ်ဝင်စားနေပြီးတော့ဖျားနစ်ကိုအငှားနဲ့ခေါ်ယူနိုင်ဖို့ဂျိုးပန်လျက်ရှိတာပါ။ဘာဆိုနာရဲ့တိုက်စစ်မှု Martin Broadway ကတော့အသင်းမှာဆက်
နေခြင်းပေမဲ့လေကလပ်တင်းကတာဝန်ရှိသူတွေနဲ့ဆွေးနွေးခဲ့ပြီးနောက်အသင်းကထွက်ခွာသွားဖို့ကိုလက်ခံခဲ့တယ်ဘာဆိုနာကမာတင်ဘရက်ဝေးကိုလောက်ခလာစာရှော့ဖို့တောင်းဆိုထားသလိုတကယ်လို့အဆင်မပြေခဲ့ရင်အသင်းကထွက်ခွာသွားဖို့ကိုလည်းညွှန်ကြားထားတယ်ဘာဆိုနာအသင်းကတောင်းဆိုမှုကိုကစားမကိုယ်တိုင်ကလက်ခံလို့သူ့အနေနဲ့အသင်းပြောင်းပွဲရှိနေတယ်ဒါပေမဲ့ဘာဆိုနာကဒိမတ်တိုက်စစ်မှုကိုပေါင်15တန်းဈေးသက်မှတ်ထားပါတယ်ဘရီရှာဒေါ်မန်ကလည်း RB Leipzig ရဲ့ကစားမဟတ်စတန်ဘတ်ကိုခေါ်ဖို့လုပ်နေတယ်ဒီကစားမကို Leipzig ကယူရို3တန်းခွဲနဲ့ရောင်းချဖို့ရှိနေသလို29နှစ်ရွယ်ရှိတဲ့ကစားမကိုဒေါ်မန်နဲ့ Leipzig ကြားသဘောတူညီမှုရရှိဖို့နီးစပ်နေတာလည်းဖြစ်ပါတယ်အာဆနယ်သင်းကလည်းယူရိုမှာခြေစွမ်းပြပြီးတော့အီတလီရဲ့အဓိကကစားမတစ်ယောက်ဖြစ်တဲ့မန်ဝဲလိုကတယ်လီကိုဒီတက်ပိုကောင်းတဲ့ကမ်းလှမ်းမှုတစ်ခုပြုလုပ်လိုက်ပြီးဖြစ်ပါတယ်လာကစတာဒယ်လိုစပေါ့ရဲ့အဆိုအရအာဆနယ်အသင်းကယူရိုတန်း40ထိတိုးပြီးတော့လိုကတယ်လီကိုခေါ်ယူခြင်းလို့ဆိုထားတယ်ဆာဆွဲလိုကိုတိုင်ကတန်း40လောက်ရရင်ရောင်းမယ်လို့ဆိုထားတဲ့အချိန်စောပိုင်းတုန်းကအာဆနယ်ကယူရိုတန်း30နဲ့ကမ်းလှမ်းခဲ့တာပါနောက်ဆုံးမှာတော့အာဆနယ်တင်းကပြောင်းရွှေ့ကြီးကို10တန်းထိတိုးပြီးကမ်းလှမ်းထားတဲ့အချိန်ဆာဆွဲလိုတင်းကတော့ဇာမာကိုသူတို့သတ်မှတ်ထားတဲ့ပြောင်းရွှေ့ကြီးရရင်ဖြင့်ရောင်းထုတ်မယ်လို့ကြေညာထားတာကြောင့်မြောက်လန်ဒန်ကလပ်ကိုရောက်လာပွဲရှိနေတာပါအာဆနယ်နေနဲ့အဓိကတိုက်စစ်မှုလက်ကဆက်ကိုရောင်းထုတ်ဖို့သတင်းတွေထွက်နေတယ်ဟိုတနေ့ကအာဆနယ်တင်းကသူတို့ရဲ့ဒီနေ့ရာသီတွင်းမှာဝစ်စင်မဲ့အင်ကြီးတဲ့ကြေညာပွဲမှာလက်ကဆက်မပါဘဲချန်လက်ခဲ့တဲ့အပေါ်ပြေးတဲ့တွေကမေးခွန်းတွေထုတ်နေတဲ့အချိန်အာဆနယ်တင်းရဲ့တိုက်စစ်မှုကအသင်းကထွက်ခွာသွားဖို့နီးစပ်နေတယ်2019ခုနှစ်တုန်းကပေါင်49.5 သန်းနဲ့ပြင်သစ်ကလပ်လီယွန်ကနေရောက်လာခဲ့တဲ့လက်ကဆက်အနေနဲ့တပတ်လောက်ခပေါင်3,800,000ထိရရှိနေသလိုစာချုပ်တက်တန်းကလည်းတစ်နှစ်ပဲကျန်တော့အာဆနယ်သင်းကသူ့ကိုအပိသက်ရောင်းချဖို့ကြိုးပမ်းလျက်ရှိနေတာပါအာဆနယ်အနေနဲ့လက်ရှိမှာဒါဝက်စ်ဘွန်ရဲ့ဂိုးသမားဆမ်ဂျွန်စတုန်းကိုခေါ်ခြင်းနဲ့ဂျွန်စတုန်းကလက်ရှိမှာတကယ်ကိုကောင်းတဲ့ဂိုးသမားတစ်ယောက်တန်းဆင်းသွားတဲ့ဝက်စ်ဘွန်မှာလက်စွမ်းပြခဲ့တဲ့ဝက်ဆန်ကတော့သူ့ကိုပေါင်6တန်းနဲ့ကမ်းလှမ်းခဲ့ပေမဲ့ဝက်စ်ဘွန်ကပယ်ချခဲ့ပြီးနောက်အာဆနယ်သင်းကသူ့ကို10တန်းလောက်နဲ့ခေါ်ယူဖို့ကြိုးပမ်းလျက်ရှိတာပါမန်ချက်စတာယူနိုက်တက်ရဲ့အဓိကကွင်းကစားမဖော်ပါကတော့သူ့အနေနဲ့ Paris Saint-Germain ကိုပြောင်းဖို့စဉ်းစားထားတယ်လို့ဆိုထားတယ်သူပြင် Paris Saint-Germain ရဲ့အားကစားဒရိုက်တာဖြစ်တဲ့ Leonardo အပါဝင်တာဝန်ရှိသူတွေရဲ့ကမ်းလှမ်းမှုတွေကိုသူစိတ်ဝင်စားကြောင်းနဲ့ PSG အသင်းဟာသူ့ရဲ့အသင်းသစ်ဖြစ်လာနိုင်တယ်ဆိုပြီးတော့နီးစပ်ရာအတိုင်းဝိုင်းတွေကဖော်ပြထားတယ် United ရဲ့လူငယ်နောက်ခံလူ Brandon William ကတော့ကလပ်တင်းကနေအငှားထွက်ကစားဖို့လုပ်နေတဲ့အချိန် Southampton ကိုပြောင်းရွှေ့ဖို့လုပ်ခဲ့မိကပြက်ပြဲသွားခဲ့တယ်သူပြင် Southampton နဲ့ Manchester United ကြားမှာတရားသည့်အငှားချဖို့သဘောတူထားပေမဲ့ Brandon William တောင်းဆိုတဲ့လောက်ခလာစာကို Southampton ကပေးချေနိုင်ခြင်းမရှိတာကြောင့်ပြက်ပြဲသွားတယ်လက်ရှိမှာတော့ Newcastle နဲ့ Norwich City အပါအဝင် Aston Villa အသင်းတွေကဒီကစားမလေးကိုခေါ်ဖို့လုပ်နေတယ် Manchester United ကနောက်ထပ်ကစားမတစ်ယောက်ဖြစ်တဲ့ Axel Tuanzebe ကလည်းအသင်းကထွက်ခွာသွားတော့မှာပါ Tuanzebe ကိုလည်းကလပ်သင်းကအငှားချဖို့တောင်းဆိုမှုပြုလုပ်တာကြောင့်ကစားမကိုယ်တိုင်ကလက်ခံတယ်ဆိုတော့သူကိုယ်တိုင်ကပုံမှန်ကစားကွင်းရဖို့အသင်းပြောင်းရွှေ့မှာဖြစ်လို့သူကလည်းမရသည်မှာပဲ United ကထွက်ခွာရမယ်သူလည်းဖြစ်တယ် United ရဲ့နောက်ခံလူဟောင်းဖြစ်တဲ့လက်ရှိ Roma ရဲ့အဓိကနောက်ခံလူဖြစ်တဲ့ Chris Smalling ကတော့သူ့ရဲ့ဆရာဟောင်း Jose Mourinho နဲ့ပြန်လည်လက်တွဲရတာကတကယ်ကိုစိတ်လှုပ်ရှားစရာကောင်းတယ်လို့ဆိုထားပါတယ် Smalling နဲ့ Jose Mourinho တို့က United မှာလက်တွဲခဲ့ဘူးသူဖြစ်သလိုလက်ရှိမှာတော့ Mourinho ဟာအောင်မြင်တဲ့နီးပြစူဖလားတွေကိုရယူပေးထားတဲ့နီးပြဖြစ်လို့ Roma အသင်းရဲ့အောင်မြင်မှုတွေကိုပြန်လည်ဆွတ်ဆောင်ပေးနိုင်လိမ့်မယ်လို့သူကချီးကျူးလိုက်တာလည်းဖြစ်ပါတယ်။လာလီဂါကလပ်ဂရနာဒါအသင်းကလည်းဗီလာရီယယ်ရဲ့တိုက်စစ်မှုကာလိုဘကာကိုခေါ်လိုက်တယ်။ဒီကိုလံဘီယာတိုက်စစ်မှုကိုတော့ဂရနာဒါကလီဗန်ဒေးကိုပြောင်းသွားတဲ့သူတို့ရဲ့တိုက်စစ်မှုရောဘတ်တိုဆိုဒါဒိုရဲ့နေရာမှာအစားထိုးတာဖြစ်ပြီးတော့ကာလိုစ်ဗာကာအနေနဲ့ဂရနာဒါကိုပြောင်းရွှေ့သွားပြီဖြစ်ပါတယ်။လီဗာပူးအသင်းရဲ့တောင်ပန်ကစားမဟောင်းရိုင်ယန်ဘာဘယ်ကတော့ကလပ်အသင်းရဲ့ဘန်နာရေးဆိုင်ရာအခြေအနေနဲ့ကစားမတွေခေါ်ယူဖို့ငွေကြေးထုတ်ပေးမှုကိုမေးခွန်းထုတ်လိုက်တယ်။ကိုဗစ်ကာလအတွင်းမှာပဲပရီးမီးယားလိဂ်ကလပ်တွေအားလုံးရုန်းကန်နေရတာချင်းတူတူလီဗာပူးတသင်းနဲ့သာငွေသုံးဖို့ငွေမရှိဘဲဒုက္ခရောက်နေတယ်လို့ဝေဖန်ထားပြီးတော့တခြားအသင်းတွေနဲ့ထိပ်တန်းဆင်းရှိတဲ့ကစားမတွေကိုငွေကြေးများစွာခေါ်ယူဖို့သတင်းတွေထွက်တဲ့အချိန်လီဗာပူးမှာတော့သူတို့အသင်းကဘာကြောင့်ဘန်နာရေးဆိုင်ရာအခက်အခဲတွေဖြစ်နေလဲဘာကြောင့်သုံးဖို့အဆင်မပြေလာတဲ့ဆိုပြီးတော့အသင်းတာဝန်ရှိသူတွေကိုမေးခွန်းထုတ်လိုက်ပါတယ်လီဗာပူးအသင်းကလက်ရှိမှာလူငယ်နောက်ခံလူနီကိုဝီလီယံကိုရောင်းချဖို့ပြင်ဆင်နေတယ်နီကိုဝီလီယံကိုတော့လက်ရှိမှာ Leeds United နဲ့ Southampton ကလိုချင်တယ်အသက်20ရွယ်ရှိတဲ့ Wales နောက်ခံလူကိုလီဗာပူးဘက်ကပေါင်10တန်းလောက်ရရှိရင်ပြေရောင်းထုတ်ဖို့ရှိနေတာပါSouthampton ရဲ့တိုက်စစ်မှု Danny Ings ကတော့လက်ရှိမှာစာချုပ်တစ်ကိုညှင်းဆန်ပယ်ချတဲ့အချိန် Tottenham ကိုပြောင်းဖို့နီးစပ်နေတယ်စပါအသင်းက Danny Ings ကိုလိုက်နေတယ် Ings ကိုတိုင်ကလည်း Premier League အသင်းကြီးတွေကိုပြောင်းဖို့လုပ်နေတဲ့အချိန်စပါရဲ့နီးပြသစ် Nuno Espirito Santo ကိုတိုင်က Danny Ings ကိုကြိုက်နေတဲ့လို့ Hurricane နဲ့တွဲကစားဖို့ကိုလူလာတာကြောင့် England ကစားမကိုခေါ်ချင်နေတာလည်းဖြစ်တယ်စပါအနေနဲ့ Roma ရဲ့အသင်းကောင်းဆောင် Lorenzo Pellegrini ကိုဆက်သွယ်မှုပြုလုပ်ထားတာမှန်ကန်ကြောင်းအီဂလီသတင်းဘက်က
တီးပြုတ်ထားတယ်ဒါပေမဲ့မော်ရီညိုကိုယ်တိုင်ကသူ့ကစားမရဲ့အခြေအနေကိုဆွေးနွေးပြီးမှဆုံးဖြတ်မှုကိုပြုလုပ်မယ်လို့ဆိုထားတဲ့အချိန်အက်တလက်တစ်သတင်းကြားနေရဲ့အဆိုအရနီးပြနူနိုအက်စပီတိုဆန်တိုကထော်တနန်ရဲ့ကွင်းလင်ကစားမတွေကမူဆိုစစ်ဆိုကိုကိုပါအလိုက်ပေးကလန်သွားမယ်လို့ပြောထားသလိုထော်တနန်နေနဲ့နွေရာသီမှာကစားမ10ယောက်ထိရောင်းထုတ်သွားဖို့ထိကိုရှိနေတယ်လို့ဖော်ပြထားတယ်လက်ရှိမှာတော့စပါဘက်ကထိတ်တန်းဆင်းရှိတဲ့ကစားမတွေနဲ့အဓိကတိုက်စစ်မှုဟာရီကိန်းနဲ့ဆွန်းကိုဆက်ထိန်ထားနိုင်ဖို့သာဂျိုးပန်လျက်ရှိတယ်လို့ဆိုထားပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးရပါအခုလိုမျိုးအားကစားသင်းတွေကိုနားဆင်နေကြည့်နော် UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့နဲ့အားလုံးကိုကျေးဇူးတင်ပါတယ်ရေတော်ပုံအောင်ရမည်